Yangon Mandalay Amyan Lama Jigo Atong Pyu Nire Khi Dwa Pi Du Re Bin A Bang Ga Ni Kin Wei Se Bo Tan Ga Daw Re Ga Yangon Mandalay Atwa Pyan Prit Yup Phat Pu So Ni Ja Ba Re U Ko Thwe Ga Tatin Pip Po Tha Ba Re Shin Yangon Mandalay Amyan Lama Ji Ma Ka Taim Maw Mu Re Phit Pwa Ni Re Twe Khi Dwa Pi Du Mya A Ni Kin Phu Yangon Mandalay Atwa Pyan A Ni Kin Pye Yue La Lu Mya Daw Chang Le Ga Tan Ga Daw Re Ba Ga Main Ja Ba Re Pye Yu Ti A Twe Yangon Mandalay Amyan Lama Ji Ma Atong Pyu Ni Re Khi Dwa Pi Du Re ပေးပေါင်းရန်ပေါင်းအန်ဒီရဲ့ပေါင်းမှာကင်းဝေးလိမ့်မယ်เนาะဒီလမ်းမှာအမြဲတမ်းတွားလာနေရမှာကတိတ်မှောက်မှုတွေကြောင့်လူတွေထိခိုက်တိုက်ဆုံနေရတာကိုမြင်တွေ့ရတာကိုစိတ်မကောင်းဖြစ်မိတယ်လို့ပရေယူဖတ်ပူဇော်ဖို့လုံခဲ့တဲ့လားတွေခဲ့ကတိုင်ပင်ခဲ့ကြတာပါနောက်ပြောင်းပြောင်းရချီတော့အာရတာဒီရန်လမ်းမကြီးอ่ะခဏအဲ့မဲ့လူတို့တွေဒီကောင်းမတာတွေတရားကြီးတွေဖြစ်နေကြတယ်เนาะဒါဘ
again on me. Hello, hello. He, ကျွန်တော်ဒီနိုင်ငံဝန်တွေပြန်မန်းနေတယ်သူတို့သွားပြန်ညနေလို့ရှိရင်တော့အားလုံးကတော့မယ်ပေါ့နော်သူတို့ရွေးရွေးစွာနဲ့ကောင်းမယ်ပေါ့အဲ့လိုရွေးရွေးစွာနဲ့တော့ဆိုတော့ဆိုလန်ငိုင်းနေကနေစတင်ပြီးတန်ကားတော့ဆေးပါနဲ့အတူမန်လေးကနေစတင်ထွက်ခေါ်မှာဖြစ်ပြီးမန်လေးမြို့ဥက္ကအောင်ကြောင်းမြေရောင်းဝယ်တငယ်ချင်းများနဲ့ချမ်းမြတုခလူမှုကွန်ရီအတင်းတို့ကပူပေါင်းလှူဆောင်လာတဲ့ဖြစ်